အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ All About Medicine YouTube Channel လေးနဲ့ All About Medicine Facebook Page လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျမကတော့အိတ်နေတဲ့အချိန်မှာဟောက်တာကိုကာကွယ်နိုင်မဲ့နီလန်၅မျိုးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒါလေးကိုမပြောခင်မှာညီမတို့ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပြီးတော့ပြီးနာက notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်သင်ဟာအိပ်စက်တဲ့အချိန်တိုင်းမှာဟောက်မိနေပြီလားအိပ်နေစဉ်ဟောက်တဲ့ခြင်းကအခြားသူကိုအိပ်ရပြက်စေပြီးစိတ်အနှောက်အယှက်ဖြစ်စေကကိုယ်တိုင်အတွက်လည်းအိပ်ရမဝပဲနှုံးနေသလိုခံစားရပြီးအာရုံစိုက်ရမှာခက်ခဲလာမယ်စတဲ့ဆိုးကျိုးတွေအများကြီးဖြစ်လာစေနိုင်ပါတယ်ဒါအပြင်မကြာခဏဟောက်တတ်တဲ့သူတွေမှာအဆုတ်လမ်းကြောင်းဆိုင်ရာယောဂနှလုံးယောဂနဲ့သွေးတိုးယောဂတွေပိုပြီးဖြစ်လာနိုင်တာကိုတွေ့ရပါတယ်။အတူအိတ်တဲ့မိသားစုအထူးသဖြင့်ခင်ပွန်းဒါမှမဟုတ်ဇနီးနဲ့လည်းအဆင်မပြေဖြစ်စေနိုင်တဲ့အတွက်အိမ်အောင်ရေးပြဿနာတွေလည်းအများကြီးဖြစ်လာစေနိုင်ပါတယ်။ဒါကြောင့်ဒီဗီဒီယိုမှာတော့ဟောက်တက်တဲ့သူတွေရဲ့ပြဿနာတွေကိုကာကွယ်နိုင်မယ်ရှော့ချနိုင်ဖို့ကူညီပေးနိုင်မယ်နည်းလမ်းလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။နံပါတ်1ကိုလေးချိန်လျှော့ချပါဒီအချက်လေးကတော့အရင်ပိန်တဲ့အချိန်မှာမဟောက်တတ်ပဲဝလာပြီးမှဟောက်တဲ့သူတွေအတွက်နီလန်လေးပါအဲ့ဒီလိုဝါတဲ့သူတွေမှာကိုလေးချိန်တက်လာတဲ့အခါလေပင်ပပတ်လေမှာလည်းအစီတွေရှိလာနိုင်တာကြောင့်လေချောင်းလေပြုံကိုဖိမိညှစ်မိသလိုဖြစ်စေနိုင်တဲ့အတွက်ဟောက်တာကိုဖြစ်လာစေပါတယ်ဒါကြောင့်ကိုလေးချိန်ပြန်ကြအောင်ရှော့ချပေးဖို့လိုအပ်ပါတယ်။နံပါတ်2ရေဓာတ်ပြေဝအောင်နေပါ။အိတ်နေစဉ်ဟောက်ခြင်းကရေဓာတ်မပြေဝခြင်းနဲ့လည်းသက်ဆိုင်ပါတယ်။ရေဓာတ်မပြေဝခြင်းကြောင့်နှာခေါင်းနဲ့အာခေါင်တစ်ဝိုက်မှာရှိတဲ့အရည်တွေကပိုပစ်လာပြီးပိုဟောက်စေနိုင်လို့ရေများများတောက်ပေးဖို့လည်းလိုအပ်ပါတယ်။နံပါတ်3အိတ်တဲ့ပုံစံအနေထားကိုပြောင်းလဲပါ။အိတ်နေတော့မှရှူသွင်းလိုက်တဲ့လေတွေကနှာခေါင်းကနေတဆင့်လေချောင်းလေပြုံတဲ့ကိုလွတ်လွတ်လပ်လပ်မဝင်သွားနိုင်ပဲဝင်သွားမဲ့လမ်းကြောင်းမှာကြောင်းမျိုးမျိုးကြောင့်အတားအဆီးဖြစ်နေတဲ့အခါမှာဟောက်တံကိုဖြစ်ပေါ်စေပါတယ်အဲ့ဒါကြောင့်အိတ်မယ်ဆိုလို့ရှိရင်ခေါင်းအောင်ကိုမနှိမ့်လွန်မမြင့်လွန်အောင်ဂရုပြုဖို့လိုအပ်ပါတယ်လိုအပ်လို့ရှိရင်ဟောက်တာကိုတက်တာစေတဲ့ပစ္စည်းကိရိယာတွေခေါင်းအောင်တွေရှိပါတယ်အဲ့ဒါတွေကိုအသုံးပြုမယ်ဆိုရင်လည်းဟောက်တာကိုကာကွယ်နိုင်ပါပါနံပါတ်4စလိတ်ဖြတ်ပါစလိတ်မှာရှိတဲ့ပစ္စည်းတွေဟာအသက်ရှူလမ်းကြောင်းတစ်လျှောက်လုံးကိုရရစေနိုင်ပြီးလေပြုံတွေကိုပိတ်စေနိုင်ပါတယ်ဒါအပြင်စလိတ်တောက်တဲ့လူတွေကစလိတ်မတောက်တဲ့လူတွေထက်ဟောက်နိုင်ခြေပိုများနိုင်တယ်လို့သိရတဲ့အတွက်စလိတ်ကိုလည်းဖြတ်ဖို့အတွက်လိုအပ်ပါတယ်နံပါတ်5အိတ်ချိန်မမှန်အိပ်ပြီးမအိပ်ခင်မှာအရက်တောက်ခြင်းကိုရှောင်ပါအရက်တောက်ခြင်းကလည်းလေပင်တစ်ဝိုက်မှာရှိတဲ့ကြွက်သားတွေအတွက်လိုအပ်တဲ့တင်အားကိုလျှော့ချစေနိုင်ပါတယ်ဒါတွေကြောင့်လည်းပိုးဟောင်းနိုင်ခြေရှိပါတယ်ဒါကြောင့်မအိပ်ခင်4နာရီ5နာရီအတွင်းမှာအရက်တောက်တာမျိုးကိုရှောင်ကျဉ်ပေးတာကအကောင်းဆုံးပဲဖြစ်ပါတယ်ဟုတ်ကဲ့ပါအခုပြောသွားတဲ့အချက်လေးတွေကအားလုံးအတွက်အကျိုးရှိမယ်ဆိုရင်ညီမရဲ့ဗီဒီယိုလေးကို like လုပ်ခဲ့ပြီးတော့ညီမတို့ရဲ့ channel လေးမှာလည်းဒီလိုကျန်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတတွေကိုအမြဲတမ်းဝင်တင်ဆက်ပေးမှာဖြစ်တဲ့အတွက်ညီမတို့ရဲ့ YouTube channel လေးကို subscribe လုပ်ပြီးဘေးနားက notification လေးကိုလည်း on ခဲ့ပေးပါနော်ညီမတို့ရဲ့ Facebook page လေးကိုလည်း follow ခဲ့ပေးကြပါအောင်ရှင်အားလုံးကိုနောက်ဗီဒီယိုလေးတွေမှာပြန်လည်ဆုံတွေ့ပါမယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်